သမီးရဲ့ပြုံးပင်မသမီးရှင်လန်းရတဲ့အပြုံးအဖေခေါ်တဲ့သမီးရဲ့တန်ရင်ကိုအေးမြဆွဲလေတဲ့စမ်းရည်စီးတဲ့စမ်းရည်စီးတဲ့အဖေနှလုံးသားလေးစိတ်ဝင်နေပြန်ကျန်းတဲ့ဖေးတဲ့နှလုံးသမီးပြောင်းကြောင်နူးညံ့မစိုးကဘာသမိုင်းကလာသူတို့အပြုံးရှင်နိုင်မရသူတို့ရှုံးအဖေဘဝအတွက်သမီးရဲ့ပြုံးဟောဒီကဘာမှာအလား